စနေနေ့ရှင်ပြန်ကစားခဲ့တဲ့ထိုင်းလီတူပွဲစဉ်နေ့ရဲ့ပွဲစဉ်တစ်ပွဲဖြစ်လွင်မိုးအောင်ရဲ့ရယောင်းတင်းဟာခရာဘီအတင်းနဲ့ရှင်ပြန်ကစားသွားခဲ့ပါတယ်။ဆိုပါပွဲစဉ်မှာလွင်မိုးအောင်ဟာရယောင်းတင်းရဲ့ကွင်းလယ်တိုက်စစ်နေရာနေပွဲထွက်ပဝင်လာခဲ့ပါတယ်။ထိုင်းလီပွဲစဉ်တင်းမှာလည်းအဖိုးတန်တွင်ကိုတကူတွင်ယူနိုင်ခဲ့တဲ့လွင်မိုးအောင်ဟာယခုပွဲစဉ်မှာလည်းခြေ
ရှိခဲ့ပြီးမဲ့ဂူပေါက်နဲ့လွဲချော်နေခဲ့ပါတယ်ပွဲကစားချိန်60ခုမိနစ်အရောက်မှာတော့လွင်မူအောင်ရဲ့ပြည်ပမှုကတဆင့်ရေယောင်အတင်းဦးဆောင်ကိုရရှိသွားခဲ့ပါတယ်ပွဲပြီးမှတော့လွင်မူအောင်ရဲ့ရေယောင်အတင်းဟာခရဘီ FC အတင်းကိုတကူဂူမရှိဖြစ်အနိုင်ရရှိသွားခဲ့ပါတယ်လွင်မူအောင်ကတော့ထိုင်းလိပွဲစဉ်နှစ်ပွဲပြီးမှတွင်ကိုတကူနဲ့ဂူဖန်တီမှုတစ်ကြိမ်ပြုတ်လောက်ပြီးကောင်းမွန်တဲ့မှတ်တမ်းတစ်ခုရရှိနေတာပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်